ော့ဆရာလေးလည်းကောင်းတယ်ကွာဒီ LGBT တွေရဲ့ဘယ်လိုကြိုးစားခဲ့ရလဲဆိုတော့အခမ်းအနားမျိုးလေးအနေချင်းပါတယ်ဆီကတော့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ကိုရီးယား producer မဟုတ်တော့ဘယ်လိုပြောရမလဲသူရဲ့စီစဉ်ညွှန်ကြားတဲ့အတိုင်းပဲသွားတော့ဒီကတော့ကိုကသူ့ဘဝနဲ့အရန်အသာကိုင်းမဟုတ်တော့အဆင်ပြေပါပေါ့နော်ก็ไม่ได้มาเนี่ยก้าวเลยเอ๊ะไอ้โลเนี่ยไม่ป่าวเนี่ยก็ไม่ป่าวว่ะมันเป็นคนนี้เนี่ยอ่ะป่าวโหเพราะว่าเราไม่ป่าวอ่ะไอ้กาตะชาพินทวีเนี่ยโหลจ้าเลยลิ้นโหเปล่าป่าวกูเราไอ้โหลเฮ้ยชูตินจ้าเลยล่ะจิ๋มเลยเนาะโหลเปล่าอ่ะอะกูจ้ามาตาอเมริกาดีก้ามาป่าบิ้งสรเอาเนี่ยกูเราป่าขึ้นมาป่าวเนาะไอ้เราลิ้นโหแลๆส่งมาป่าวอ้าวไอ้ตัวเยกล้วยกินมาဘယ်ကလေအိုက်ကားပါကအရင်ကြီးကြီးကြီးဘာမှသေုံဆောင်ရမှာမဟုတ်ဒီတိုင်းလေးပဲအာကောင်ဝါလေးတယောက်ပေါ်လှတယ်ပေါ့အဲအဲ့လားကလေးပဲအဓိကအဲ့လိုထောက်လျှောက်ပါသွားအဲ့လိုလင်းတော့ရတာပိုသေုံဆောင်ရမှာလင်းရလင်းလင်းလင်းရအဲ့ချက်မှလည်းလည်းဆက်ဆလူနပ်ပူလာမသိပါဘူးကိုကငကိုရဲ့အပြင်မှာလည်းဒီလိုပုံစံဆိုတော့မူထားပြီးတဲ့ character နဲ့ကတော့ဓာတ်တိုင်နဲ့မခိုင်လို့ပဲကွက်တီလုံးဝသူတို့ထားပေးတဲ့နေရာကိုနဲ့ကွက်တီပဲဆိုတော့အဆင်ပြေမယ်လို့ထင်ပါတယ်ဟုတ်ဟုတ်တယ်လင်းရကြတော့လေးကိုဇွတ်ချားလာဇွတ်ချားမှာအခုမြင့်မြက်ကအိုင်တင်လဲသိပေးတယ်ဝိမဲ့အဝတ်စားကလာဆသူတို့နဲ့ကတ်အစုံနေဆိုတော့ရွေးပေးတာဆိုတော့တရင်သဘောကောင်းတယ်ပြီးတော့မိသားစုစိတ်ရှိတယ်လို့ပြောရမှာပေါ့နော်ဘယ်လိုပြောမလဲလင်းလို့လေဒီလောကတွေဝင်လာနှစ်ကဆယ်စုနှစ်ကျော်ပြီဆိုတော့တော်တော်မိသားစုစိတ်ရှိတယ်ဒီဘယ်လိုပြောမလဲ LGBT တွေကိုဟို Trend for တဲ့မိသားတယောက်လို့ပြောလို့ရမှာပေါ့နော်သူကအဲ့လိုဘယ်လိုပြောမလဲချိုးကြလို့နေချလို့ဒီနေ့သိဖို့မှာမရှိဘူးလို့ညင်းနေလဲရတော့အာကိုမြတ်ကိုအားကြတော့စုံမှုတယ်ဒါပေမဲ့အဲဟုတ်တယ်ကိုထရလဲပါအဲဟိုအမရကဟိုးချပြီဟိုးရင်တော့သပင်းညက်ပေးဖြစ်တယ်နောက်ပိုင်းအဲ့လိုတိတ်တော့မလုပ်ပေးဖြစ်ဘူးကိုမြတ်လည်းကြတော့ guide ဒီမှာအဲ့လောက်ကြီးမစုံဘူးပေါ့နော်မရလည်းဟိုအဲ guide လောက်ရတယ်တိတ်မရောက်ဘူးတော့မရကတော့အတွေ့အကြုံနဲ့တဲ့အာမင်းသားကိုသပင်းညက်ပေးဖြစ်တော့ကတော့အဲ့တော့ကတော့တိရပါပေါ့နော်ဒါကတော့ခလေမှာ9နှစ်လောက်ပါပါဤအခုမှပြန်ဆောင်ရမှာပေါ့ rank ကတော့၄လလောက်ဟိုအတွေ့အကြုံတော့မရှိဘူးပေါ့နော်အဲ့လိုမျိုးဟိုကားရိုက်နေပါတယ်ဒါတော့နည်းနည်းတော့ယင်ခုန်နေဘာဖြစ်မလဲဆိုတာမျိုးဒါပေမဲ့အာကို့ပေးထားတဲ့အင်းပြောဖို့တော့ကောင်းပါပါကောင်းတော့ခွေနေတာမှာဆိုတော့ကို့ပေးထားတဲ့ character ကြောက်လည်းအရန်တူတူဆန်းဆန်းမဟုတ်ဘူးပုံမှန်အေးအေးပဲဆိုတော့အာတော်ပါပဲဟုတ်ကလေးအမ meeting လုပ်လို့ရအောင်မရည်စရာပြောလိုက်သေးတယ်။ဒါရတော့တင်နဲ့အကြောင်းမဲ့တင်တော့ချက်နဲ့အကြောင်းမစရာကိုယ့်ဘာကိုထွေပြီးပြောမယ်ဆိုပြီးတော့ writer ပြန်နောက်လိုက်သေးတယ်အဲ့လိုဖြစ်နေတာဟုတ်ဟုတ်ပရိသတ်ဆိုတော့သူကပါသူကမင်းသမီးပါကွာပြည့်ပြည့်ပြည့်ဟုတ်ဟုတ်ဟုတ်ဘလီခါရမမိတ်ခါ artist အနေနဲ့ပဲအလုံးလောက်တာပါဒါလေးတွေကတစ်ခါတလေမှာပါဝင်ကွင်းရတယ်အပျော်နေနဲ့လည်းပါချရတာပေါ့နော်စုံကြတာပါဟိုအပိတ်ကြတဲ့လူတွေရှိလို့လည်းဘရိုးအလုပ်ကလေးတွေရပါပြောအောင်မြင်တာဆိုတော့အားလုံးချင်းချင်းမြိုင်းတင်ပါတယ်အလင်းရတော့ပြောချင်ပါတယ်အာဒီအားကျတော့ဟိုအပျော်အပျော်လဲအပျော်ပေါ့နော်အဓိကဟိုဘယ်လိုပြောမလဲအဓိကနောက်မျိုးဆက်သစ် LGBT တွေအာဘယ်လိုပြောမလဲအလုပ်အပေါ်မှာကိုယ့်ရဲ့အလုပ်ပေါ်မှာဒီဇိုင်းမမတ်နဲ့နေရာတစ်ခုရအောင်လုပ်လာပြီဆိုရင်ဒါအားလုံးကပေါ့နော်အယုတ်လက်အမျက်မရွေးအားလုံးလက်ခံနိုင်ကြတယ်ဆိုတဲ့ဟာကိုလင်းတော့ခုမှထားပြီးတော့ရိုက်ပြရတဲ့ပုံစံမျိုးလေးလည်းဖြစ်တယ်ဒီလိုမျိုး LGBT တွေကကိုယ့်အလုပ်မှာကိုယ်တာဝန်ယူပြီးတော့ကျောင်းညင်ကျင်တဲ့နေရာတစ်ခုရအောင်လုပ်နိုင်ပြီဆိုရင်လူတွေအားလုံးရဲ့ပံ့ပိုးခြင်းကိုခံရမယ်အလေးပေးချစ်ခင်ခြင်းကိုခံရလိမ့်မယ်ဆိုတော့ယုံကြည်ချက်တွေဝင်လာအောင်ဘောနော်ဒါတွေကပံ့ပိုးပေးရလို့ထင်ပါအဲ့ဒါကြောင့်မင်းကိုချစ်တဲ့အကိုရောအမရောဦးတော်တော်ပူပွန်အားလုံးရဲ့နေရာဆက်ပြီးတော့ကျမချမ်းသာပြီးတော့စီဝါတုတက်ပါသေးလို့စောင်းပေးပါတယ်ဟုတ်